အဲ့တော့ပြန်ပြောရရင်စင်မြင်ခံဆုံးပြဟုံယုံဆိုတဲ့နေရာမှာစင်ញင်ကြည့်ရပေါ့ဗျာစင်ញင်ကြည့်ရင်မြင်တယ်မြင်တဲ့ဟာကိုအာယုံခံတယ်အာယုံခံပြီးစုံစမ်းရတယ်စုံစမ်းပြီးတော့မှစိတ်ထဲမှာရှိရဲ့မှတ်သားထားတဲ့တညာတွေနဲ့တိုက်စစ်ပြီးတော့အော်ဒါကဘာပဲလို့သိရရှင်မှာကျွန်တော်တို့ကဘယ်လိုပြထန်လဲဆိုတော့ခုနလည်းပြောပြပါပြီကျွန်တော်တို့လောဘကြီးရဲ့လူကတော့အော်ဒါကလိုချင်စရာပဲလို့ပြထန်လိုက်တယ်ဥပမာဒီဖုန်းလေးတစ်လုံးကိုမျက်စိမှာမြင်လိုက်တယ်ဟာဒီဖုန်းလေးကတော့ဘာမျိုးစားလေးပဲဟာငါလိုချင်လိုက်တာငါမှဝယ်ဖို့ပတ်စံမရှိဘူးဆိုလို့ရှိရင်ဆက်ပြီးတော့အော်ဒါငါဘယ်လိုရအောင်လုပ်မလဲနောက်ဆုံးခိုးရမလားနောက်ဆုံးခိုးလို့မရဘူးဆိုလို့ရှိရင်လူရမလားဒါမှမဟုတ်လို့ရှိရင်ဓမြတက်ရမလားအဲ့လိုမျိုးပေါ့နော်ဆက်ပြီးတော့ကျွန်တော်ကလောဘစဲအရာဆက်ပြီးပြဋ္ဌာန်းသွားလိုက်တာအကုသိုလ်ဇောတွေကြီးပဲသူကထုတ်လောက်သွားတာဗျအဲ့လိုပဲကျွန်တော်တို့ဒီအတန်တစ်ခုကြားလိုက်တယ်ဆိုလို့ရှိရင်လည်းဒေါသစဲများတဲ့လူကတော့အော်ဒါဟာဒေါသထွက်စရာပဲလို့ပြဋ္ဌာန်းလိုက်တယ်ဒေါသမကြီးရဲ့လူကတော့အော်သူကသူနေရပါလေငါမယူရင်ငါမရပါဘူးအဲ့လိုပြဋ္ဌာန်းလိုက်တယ်ဗျငါမယူရင်ငါမရပါဘူးဆိုတဲ့ဟာဒီလိုရှိရဗျမြတ်စွာဘုရားရှင်လက်ထက်ကမဟာကန္ဒီပုံနာကြီးဟာမြတ်စွာဘုရားရဲ့ရှေတော်ရာကိုမြင်ပြီးတော့အော်ဒီပုဂ္ဂိုလ်ကတော့ဒါအင်မတန်ထူးခြားတဲ့ပုဂ္ဂိုလ်ပဲဆိုပြီးသူသမီးနဲ့ပေးစားဖို့ဆိုပြီးတော့သူကလိုက်ရှာတယ်ဗျဒီရှေးရပန်းရှင်ကိုနောက်ဆိုမြတ်စွာဘုရားနဲ့ကိုတွေ့တဲ့အခါသူညင်းလိုက်တယ်ပေါ့ဗျမြတ်စွာဘုရားအဲ့ခါသူကတကုံဆဲတာဗျဆဲတာမဟာကန္ဒီပုံနာကြီးကမြတ်စွာဘုရားကိုဆဲတာအဲ့မြတ်စွာဘုရားကပြန်ပြောလဲဆိုတော့ပုံနာကြီးတဲ့တင်ပေးတာကိုငါမယူဘူးတဲ့သူကအဲ့လိုပြောတယ်ဗျသူကဘာနဲ့တူလဲဆိုတော့ကျွန်တော်တို့ရဲ့ဒီအပြင်မှာဖြစ်ပျက်နေတဲ့ဗဟိတအာယုန်တွေပေါ့နော်ဗဟိတအာယုန်တွေဟာကျွန်တော်တို့ရဲ့ဒီအစ္ဆဒတဏ္ဍန်ကိုကုသိုလ်အကုသိုလ်အနေနဲ့ဘာမှမပြောင်းလဲပေးနိုင်ဘူးဗျကုသိုလ်အကုသိုလ်ဖြစ်တယ်ဆိုတာကိုယ့်ရဲ့စိတ်နဲ့ပဲဆိုင်တယ်ကိုယ့်ရဲ့ပြဋ္ဌာန်းချက်နဲ့ပဲဆိုင်တယ်ကိုပြဋ္ဌာန်းလိုက်တဲ့အပေါ်မှာသူကကုသိုလ်အကုသိုလ်ဆိုတာတော့ကုသလာပေါ့ဗျာအကုသိုလ်ဆိုတာတော့အကုသလာပေါ့အကုသိုလ်လည်းမဟုတ်အကုသိုလ်လည်းမဟုတ်ဘူးဆိုတဲ့စိတ်ကိုကျွန်တော်ရှေ့မှာပြောပြခဲ့မှုပါတယ်အဲ့ဒါတော့ကရိယာဗျာကတာလို့ခေါ်တယ်ဗျကရိယာဗျာကတာဆိုတာကုသိုလ်လည်းမဟုတ်ဘူးအကုသိုလ်လည်းမဟုတ်ဘူးတဏီဖရာယဟန္တာရဲ့စိတ်လို့ပြောတယ်မြတ်စွာဘုရားဟာသူ့စကားကိုနားထောင်လို့လဲဝမ်းမမြောက်ဘူးဗျသူ့စကားကိုနားမထောင်လို့လဲဒေါသမထွက်ဘူးဒီသဘောပဲကံကိုဆက်ပြီးတော့မထုတ်လွှတ်တော့ဘူးလှုပ်ရှားရှိတာလှုပ်မြဲတဲ့အတိုင်းနာဆက်လုပ်နေတယ်အဲ့ပုံမှာကုသိုလ်အကုသိုလ်ဆက်မဖြစ်တော့ဘူးအဲ့ဒါကိုကုသိုလ်မဟုတ်အကုသိုလ်မဟုတ်တဲ့စိတ်လို့ခေါ်တယ်ခုနတစ်စက္ကန့်မှာကတိသိမ့်ဖြစ်ပြနေတဲ့ကြားထဲမှာဒီဇောတွေထဲမှာကုသိုလ်အကုသိုလ်ဖြစ်တဲ့စိတ်မပါတော့ဘူးဗျကျွန်တော်တို့တာမန်ပုထုဇဉ်တွေမှာဆိုလို့ရှိရင်တော့ဒီစိတ်တွေကပါတယ်ဗျဘာလို့လဲဆိုတော့ကိုဝမ်းသာစရာရှိရင်ဝမ်းသာလိုက်တယ်ဝမ်းမြောက်စရာရှိရင်ဝမ်းမြောက်လိုက်တယ်လိုချင်တယ်လို့ပြဋ္ဌာန်းလိုက်လို့ရှိရင်အကုသိုလ်ဖြစ်တယ်လိုချင်တယ်လို့မပြဋ္ဌာန်းဘူးဆိုရင်အကုသိုလ်မဖြစ်ဘူးဒေါသထွက်စရာလို့ပြဋ္ဌာန်းလိုက်ရင်ဒေါသအကုသိုလ်ဖြစ်တယ်ဒေါသထွက်စရာလို့မပြဋ္ဌာန်းလိုက်ရင်အကုသိုလ်မဖြစ်ဘူးအဲဒါကြောင့်ဒီပြင်ပမှာဖြစ်ပြနေတဲ့အကြောင်းအရာတွေဟာလက်ခံသူရဲ့အပေါ်မှာမူတည်ပြီးတော့ပြောင်းလဲသွားတာဗျပြင်ပမှာဖြစ်နေတဲ့အရာတွေဟာသူ့ဟာနဲ့သူဖြစ်ပြနေတာဆိုပါစို့လှဲဦးတိုင်းမှုလို့လူကိုထိတယ်လို့ဒီအရာပေါ့နော်အဲ့ဒါမဆိုင်ပါဘူးနော်ဘုရားဘာသာမှာအဲ့လိုမျိုးမရှိဘူးဗျ universal truth ဆိုတာရှိရဗျ universal truth ဆိုတာသူကပြောရတာပရမတ္တသစ္စာပေါ့နော်တရားချိုးရဆိုလို့ရှိရင်ဘယ်သူစားချိုးရမှာဗျဘယ်ဘာသာဝင်စားချိုးရမှာသူလို့ရင်ဖြစ်ပြီးကိုလို့ရင်မဖြစ်ဘူးဒါမှမဟုတ်ကိုလို့ရင်ဖြစ်ပြီးသူလို့ရင်မဖြစ်ဘူးဆိုတဲ့ဟာတော့အဲ့ဟာ universal truth မဟုတ်တော့ဘူးဗျသူ့ရဲ့ကံတရားနဲ့ဆိုင်ပါပြီကံတရားတွေကအင်မတန်ထူးဆန်းပါတယ်ဆိုပါစို့ဗျာလူရောက်1000လောက်ထဲကိုကြီးစံ1000ပြစ်ထည့်လိုက်တယ်အဲ့ကြီးစံကကို့လာမှန်တယ်ဆိုလို့ရှိရင်တော့ဒါဟာလက်ရှိကံနဲ့မဆိုင်တော့ဘူးဗျအဲ့ဒါအတိတ်ကံလို့ပြောလို့ရတယ်ဘာလို့ဆိုတော့ဒါ probability က random ကအရင်များတယ်ဗျာလူရောက်1000ရှိတဲ့ကြားထဲမှာကို့လာဖြစ်တယ်ဆိုတာအဲ့ဒါဟာအတိတ်ကံပဲဗျအဲ့လိုမျိုး analysis လုပ်နိုင်ဖို့လိုတော့ပေါ့နော်ထပ်ပြီးပြန်ပြောရလို့ရှိရင်ခုနကုသိုလ်အကုသိုလ်တွေကဒီဇောတွေကထုတ်လွှတ်ပါတယ်ဇောတွေမှာသူကဒိဋ္ဌဓမ္မဝေဒနိယကံဆိုလို့ရှိရင်သူကချက်ချင်းကျိုးပေးတယ်ဗျအဲ့တော့ကျွန်တော်တို့ကဘာကိုပဲမြင်လာလဲဆိုတော့ကျွန်တော်တို့ကဒီဗဟိတပြင်ပသူ့ရဲ့လုပ်ပုံကိုင်ပုံပဲမြင်ရတာဥပမာဆိုပါစို့ဗျာလူတယောက်တရားထိုင်နေတယ်ပေါ့
တရားထိုင်နေတာကောင်းတယ်လို့ကျွန်တော်တို့လူတိုင်းသိတယ်ဗျဒါပေမဲ့ဒီသူဟာတရားထိုင်နေပဲမဲ့စိတ်ထဲမှာဥမာ KTV ရောက်ရှင်ရောက်နေပဲဗျာဥမာမားဆက်ရောက်ရှင်ရောက်နေပဲဗျာဒါဆိုလို့ရှိရင်သူ့ရဲ့ဇောတွေကကုသိုလ်ကောင်းမှုတွေဖြစ်မတယ်ဘူးဗျသူ့ရဲ့ဇောတွေကအကုသိုလ်တွေဖြစ်နေတဲ့အတွက်ကြောင့်ကျွန်တော်တို့မြင်ရတာတော့တရားထိုင်နေတာမြင်ရပါမယ်သူလုပ်နေတဲ့အလုပ်ကအကုသိုလ်တွေဖြစ်နေတာအဲ့တော့ကျွန်တော်တို့ကကောင်းတာလုပ်ရတာနဲ့ကောင်းတာမဖြစ်ဘူးဆိုတာအဲ့ဒါမျိုးကိုပြောတာဗျကျွန်တော်တို့ဥမာကောင်းတာလေးတွေလုပ်တယ်ဒါပေမဲ့လို့ကိုယ့်ရဲ့စိတ်ကကောင်းမှုကိုတကယ်တင်းညွတ်သလားမတင်းညွတ်ဘူးလားဆိုတဲ့အပေါ်မှာမူတည်ပြီးဒီကုသိုလ်ကံအကျိုးပေးတွေကကွာသွားတယ်ဗျဆိုတော့ဗျာလူတယောက်ကုသိုလ်ကောင်းမှုလုပ်နေတယ်ဆိုပါစို့အလှူဒန်းပေးနေတယ်ဆိုပါစို့ကျွန်တော်တို့ကဒီလူအလှူပေးနေတယ်ကောင်းလိုက်တာဒါပဲမြင်တာဗျဒီလူဟာလူထင်ကြီးအောင်လှူနေတာလားဒါမှမဟုတ်လှူပုံမှန်လှူနေကြမို့လို့လှူနေတာလားလူတွေကိုတကယ်စေတနာရှိလို့လှူနေတာလားဒီအလှူလိုက်ခြင်းအဖြစ်သူအကျိုးတစုံတရာမျှော်ကိုပြီးတော့လှူတာလားဒါမှမဟုတ်လူတစုံတယောက်ကအတင်းကျပ်ခိုင်းဆိုလို့လှူတာလားပုံစံအမျိုးမျိုးရှိတယ်ဗျဒါပေမဲ့ကျွန်တော်တို့ကကြတော့ဒီအလှူလုပ်နေတာပဲမြင်ရတာလေအဲ့ဆိုတော့ဇောဆိုတဲ့အရာဒီစိတ်ကထုတ်လွှတ်ထားတာအဲ့ဒီပုံမှာမှသူကကုသိုလ်အကုသိုလ်ကုသိုလ်မဟုတ်အကုသိုလ်မဟုတ်တာတွေဖြစ်တဲ့အခါဒီဟာလုပ်တိုင်းဒါရကြမှာရမှာဗျဒါကိုသဘောပေါက်ထားလို့ရတယ်ဗုဒ္ဓဘာသာမှာဒါလုပ်လို့ဒါဖြစ်တယ်ဆိုတဲ့ပုံသင်နည်းမရှိဘူးဒါကိုဖြစ်ရမယ့်ဟာကိုလှုပ်လိုက်တာမို့လို့ပြောလို့ရတယ်ဗျဥပမာပေါ့ဗျာဖျားစုပန်တယ်လူတိုင်းဖျားစုပန်နိုင်တယ်ဒါပေမဲ့လူတိုင်းဖျားမဖြစ်ဘူးဗျဖျားဖြစ်မဲ့လုံလဝရိယစိုက်ထုတ်မှသူကဖျားဖြစ်နေတာဖျားစုပန်တာဆိုလို့ရှိရင်လည်း၃မျိုးရှိတယ်ပေါ့ဗျာပညာဘောဓိစုဝရိယဘောဓိစုတရားဘောဓိစုဆိုပြီးတော့ကျွန်တော်တို့ဒီ၄သင်္ရှေ၈သင်္ရှေ16သင်္ရှေအစသဖြင့်ပါရမီဖြစ်ရတယ်ဗျပညာဘောဓိစုဆိုလို့ရှိရင်တော့ကျွန်တော်တို့က၄သင်္ရှေဖြစ်ရတယ်ပေါ့နော်ဒါဘုဒ္ဓတာပြောပြတာပါလူတွေစုတောင်းတဲ့အခါနိဗ္ဗာန်တ္တပစ္စယောဟောတုဆိုရင်တော့ဒီဟာနိဗ္ဗာန်ရဲ့အကြောင်းထောက်ပံ့ဖြစ်ပါစေအဲ့လိုစုတောင်းကြတာဘောဓိဉာဏတ္တပစ္စယောဟောတုဆိုလို့ရှိရင်တော့ဒါဟာဖျားဖြစ်မဲ့ဉာဏ်ကိုအကြောင်းထောက်ပံ့ဖြစ်ပါစေဆိုပြီးဆုတောင်းတဲ့သဘောဗျအဲ့တော့ခုနစကားပြန်ဆက်ရလို့ရှိရင်ကျွန်တော်တို့ကအခုကောင်းမှုကုသိုလ်လုပ်လိုက်ပေမဲ့ဒီကောင်းမှုကုသိုလ်ဟာဒိဋ္ဌဓမ္မဝိနည်းနဲ့ကံနေတာပါမလာဘူးဆိုလို့ရှိရင်ကျွန်တော်တို့ချက်ချင်းအကျိုးမပေးနိုင်ပါဘူးဒါပေမဲ့ဒါဟာပျောက်ပြဲသွားတာတော့မဟုတ်ဘူးဗျအပရာပရိယဝေဒနိယကံဆိုလို့ရှိရင်တော့တဏှာမကြွမရှင်းကိုအကျိုးပေးမှာဥပပစ္စဝေဒနိယကံဆိုလို့ရှိရင်တော့ဒီဘဝပြီးနောက်ဘဝမှာအကျိုးပေးမှာပါအကေအကျိုးပေးခွင့်မတာဘူးဆိုလို့ရှိရင်တော့အဟောတိကံလို့အဲ့ဟာပြက်ပြဲသွားတယ်ဗျဥပမာဆိုပါစို့ဗျာမဟာရုပ်ဆိုပါစို့မဟာရုပ်ဟာမြတ်စွာဘုရားစီကမြတ်တပိတ်မဲပေါက်ပြီးတဲ့အချိန်မှာသူလှုပ်လိုက်တဲ့သူလှုပ်နေတဲ့အရာတွေမှန်သမျှသူ့ရဲ့စိတ်ထဲမှာမြတ်စွာဘုရားကိုဆွန့်ကပ်မယ်ဆိုတဲ့စိတ်တစ်ခုပဲရှိတယ်အဲ့တော့ဘာလဲဆိုတော့အတုဝနပစ္စည်းအရာပေါ့ဗျာအဖန်ဖန်တလဲလဲထုံမွန်းခြင်းအဖြစ်တဖြည်းဖြည်းနဲ့အယောင်ပိုတောက်လာတယ်ဗျာဆိုဗျာကားတွေမှာဒီနံပါတ်1 gear နံပါတ်2 gear ကိုကျေးဇူးပြုတယ်ဗျာနံပါတ်2 gear နံပါတ်3 gear ကိုကျေးဇူးပြုတယ်ဗျာအဲ့လိုပေါ့နော်သူကအစစ်စစ်သူကသွားတာဗျာသူကမဟာတို့ဟာစာရင်းနာမည်ဒီပေါ့နော်မြတ်သပိတ်မဲပေါက်ပြီးတဲ့အချိန်ကစားလို့မရေခတ်လဲဒီစိတ်ထင်းခွေပေးလဲထင်းခွေပေးလဲဒီစိတ်လူတွေအိမ်မှာကူးလုပ်ပေးလဲဒီစိတ်ဆိုတာမြတ်စွာဘုရားကိုဆွန့်ကပ်မယ်ဆိုတဲ့စိတ်ဒီစိတ်တစ်ခုတည်းရှိရဗျာအဲ့ဆိုတော့ကျွန်တော်တို့ကဒီစိတ်တစ်ခုတည်းကိုပဲအဖန်ဖန်တလဲလဲထုံမွန်းနေတဲ့အချိန်မှာသူကဒိဋ္ဌဓမ္မဝေဒိနိယကံနေအများကြီးပါတာဖြစ်နိုင်တယ်အဲ့တော့မြတ်စွာဘုရားကိုဆွန့်ကပ်ပြီးရတဲ့ရွှေမှုငွေမိုးကြီးတွေရွာချတယ်ဒါကတော့မဖြစ်မနေကိုရွာချရမယ်သဘောဖြစ်သွားပြီဗျသူကဆက်ရှင်အကျိုးပေးရမယ်ကံနေဖြစ်တယ်ဆိုတော့ဗျာကျွန်တော်တို့ရွှေမှုငွေမိုးတွေရွာချတယ်ဆိုလို့ရှိရင်လူတွေကလက်ရှိလူငယ်တွေကလက်ခံကြမှာလက်ခံပါဗျာဒါပေမဲ့ကျွန်တော်တို့သိပ္ပံနည်းကြစဉ်းစားကြည့်ရမယ်ဗျာဆိုတော့ဗျာအခုကဘာပေါ်မှာဒီတခါတလေဥက္ကာခဲတွေကြွေကြတာတို့နော်အာဂတတွေကပစ္စည်းတွေရောက်လာတာတို့အမျိုးမျိုးပေါ့ဗျာဒါတွေကရှိပါတယ်အခုလူတွေလည်းတွေ့ပါတယ်အယ်ကိုဟောတိန်တိုက်ကြီးတွေတို့ပေါ့နော်တချို့ဆိုလို့ရှိရင်လည်းစိန်နေကြီးပဲပြည့်နှက်နေတဲ့အာဂတဂျိုတွေပေါ့ဗျာရှိတယ်ပေါ့နော်အဲ့လိုမျိုးပေါ့ဒါဆိုရင်ကျွန်တော်တို့နည်းနည်းလေးစဉ်းစားကြည့်အောင်အာဂတတွေကပစ္စည်းတွေတခုခုဗျာပြုတ်ကျလာတာပေါ့ပြီးတထေးဖြစ်သွားတာပေါ့အခုဆိုရင်ဥက္ကာခဲတွေပါတယ်ဆိုလို့ရှိရင်လည်းဒီကြွေကြပြီးတချို့ဆိုဒေါ်လာတန်းရှည်ရသွားတာမျိုးတွေရှိတာပဲဒီလိုမျိုးနည်းနည်းလေးဖြည့်ပြီးစဉ်းစားကြည့်လိုက်ရင်လက်ခံနိုင်ပါတယ်နော်အဲ့တော့ကောင်းတာလုပ်ရတဲ့ကောင်းတာမဖြစ်ဘူးဆိုတာခုနကပြောလို့ပေါ့ဖြစ်ဖို့အချိန်မတန်သေးတာပါ
ဥမာဗျာထီပေါက်ဖို့ကံပါလာတယ်ဟုတ်ထီမထိုးဖြစ်ဘူးမပေါက်ဘူးတချို့ကြတော့လဲထီမထိုးလဲထီလက်မှတ်ကောက်ရတယ်လို့ရှိတယ်ဒါဆိုပေါက်သွားတယ်တချို့ကြဗျာထီလက်မှတ်တောင်ကောက်ရစရာမလိုဘူးအလိုမျိုးဟိုလူတယောက်ကလာပေးတာမျိုးတို့လူတယောက်စီမှာအမွေရလိုက်တာမျိုးတို့ပတ်ဆက်ဆန်းလာမဲ့ကံပါလာတယ်အဲ့လိုမျိုးပေါ့သူ့ရဲ့အကျိုးပေးကဘယ်လောက်ထိကြီးမားတယ်လဲဆိုတဲ့အပေါ်မှာမူတည်ရဗျတချို့ကြတော့လဲချက်ချင်းမဖြစ်တဲ့အချိန်ဆိုလို့ရှိရင်ဒါမဖြစ်ဘူးပေါ့နော်အဲ့ဒီဘောပဲကံဆိုတာတချို့ကထမင်းစားရမယ်ကံပါလာတယ်ဒါပေမဲ့တချို့ကြတော့ထမင်းချက်မှစားရတာဗျတချို့ကြတော့ချက်စရာမလိုဘူးသူများလာပို့ပေးတာဗျအဲ့ဒီဘောမျိုးဒီအကျိုးပေးမဲ့ကုသိုလ်အကုသိုလ်ကံတယ်ဆိုတာလေကျွန်တော်တို့ကဒီတစ်စက္ကန့်မှာကတဲ့တိတ်များတစ်စက္ကန့်မှာတော့မှဒီကုသိုလ်အကုသိုလ်တွေကအများကြီးပါသွားနိုင်တယ်အဲ့ထက်မှာအဲ့တော့ကျွန်တော်တို့ကအခုပြုလုပ်နေတယ်ပြုလုပ်ဆဲအကျိုးပေးဆဲဒါအကျိုးပေးမဲ့ကံတယ်ဆိုတာကျွန်တော်တို့မှာအများကြီးရှိနေတယ်ဒီစိတ်တွေဆိုတာလေသူကတစ်စက္ကန့်မှာကတဲ့တိတ်ဆိုတာသူကတစ်ဆက်တည်းဖြစ်နေတာဗျကျွန်တော်တို့ဂျားထဲမှာဂျားပိုင်းဥပမာပေါ့ဗျာ gap မရှိဘူးဗျာနော် interval မရှိဘူးဗျာတစ်ဆက်တည်းဖြစ်နေတာဘာနဲ့သွားတူလဲဆိုတော့ဆိုဗျာဖျောင်းနိုင်မီတစ်ခုကိုလင်းနေတယ်စီမီတစ်ခုလင်းနေတယ်ဆိုပါဆိုသူကတောက်လျှောက်လောင်နေတာတစ်ခုနဲ့တစ်ခုဒီဟာပြီးမှဟိုကလောင်တယ်လို့မရှိဘူးဗျသူကတစ်ဆက်တည်းဖြစ်နေတာဒါကိုအနန္တရပစ္စည်းလို့ခေါ်တယ်အနန္တရပစ္စည်းဆိုတာဒီစိတ်တွေကတစ်ဆက်တည်းသွားနေတာအလင်းတိုင်းအဲ့တိုင်းသွားနေတာကျွန်တော်တို့ဘဝရယ်ဆိုတာလဲအဲ့လိုပဲတစ်ဆက်တည်းခုနကကျွန်တော်ပြောဦးတယ်ဘဝင်စိတ်ကတောက်လျှောက်အသက်မသေးအောင်ထောက်ပံ့ပေးထားတယ်ဒီဘဝလူဖြစ်လာရင်လူစိတ်နဲ့တည်တဲ့အထိသွားတယ်အဲဒီဘဝပြီးနောက်ဘဝခွေးဖြစ်တယ်ဆိုရင်အဲ့ဘဝမှာခွေးစိတ်နဲ့တောက်လျှောက်သွားတယ်အဲ့သဘောဗျအဲ့တော့အကြောင်းကြောင့်အကျိုးဖြစ်တယ်ခွေးဖြစ်ရမယ့်အကြောင်းပါလာရင်ခွေးဖြစ်တယ်လူဖြစ်ရမယ့်အကြောင်းပါလာရင်လူဖြစ်တယ်ဒီသဘောပါပဲဒီဟာတွေကတော့တစ်ဆက်ထဲသွားနေတာပါဖျောင်းနေမီလေးလောင်နေတယ်အချိန်တန်လို့ရှိရင်ဖျောင်းနေကုန်သွားတယ်စီမီလေးလောင်နေတယ်အချိန်တန်လို့ရှိရင်မိစာကုံစီခန်းသွားတယ်ဒါဟာဘာလဲဆိုတော့ဒီဘဝအတွက်ကံကုန်သွားပြီဆိုတဲ့သဘောပေါ့အာဟာရပစ္စည်းအရာလူတွေမှာကံစိတ်ဥရုအာဟာရဆိုပြီး၄မျိုးနဲ့အသက်ရှင်နေပေါ့နော်အဲ့ဒါမှာကံကအမြဲတမ်းဒီဘဝမသေးအောင်ထောက်ပံ့ပေးထားတယ်စိတ်ကြောင့်လည်းတည်တတ်တယ်ဗျတခါတလေစိတ်ကြောင့်ဟတ်အတက်ဖြစ်ပြီးတည်သွားတဲ့လူတွေရှိတယ်ဥရုဆိုတဲ့ပြောင်းလဲရာသီဥတုပြောင်းလဲမှုအရာ flexible ဖြစ်အောင်မနေနိုင်လို့ရှိရင်လည်းလူကတည်တတ်တယ်ဆိုပါစို့ဗျာလူရဲ့ skin body temperature 95လောက်95 degree Fahrenheit နီးပါးလောက်ရှိရပေါ့ဗျာအဲ့ပတ်ဝန်းကျင်လေးရှိရပေါ့တရားနိုင်ငံအလိုက်တူတော့မတူဘူးပေါ့သူကဘယ်လိုလဲဆိုတော့ automatic သူကပြောင်းလဲပေးနေတာဗျာအပြင်မှာရာသီဥတုပူတယ်ဆိုလို့ရှိရင်အထက်တွေကချွေးလေးတွေထွက်ပေးပြီးတော့အငွေ့ပြန်ပြီးတော့အေးအောင်လုပ်ပေးတယ်ဗျာအပြင်မှာဒီရာသီဥတုအရင်အေးနေလို့ရှိရင်ဥမာမိုးတွေအရင်စိုးနေတဲ့အချိန်မျိုးဆိုကျွန်တော်တို့စီးသွားကြည့်လို့ရှိရင်အရင်ပူတာကိုတွေ့လိမ့်မယ်ဒါဘာလို့ဆိုတော့ body temperature ကိုသူကအလိုလိုထိန်းပေးထားတာအဲဥရုနဲ့လိုက်လို့နေဆိုဖြစ်အောင်မနေနိုင်လို့ရှိရင်လည်းလူကသေးတတ်တယ်ဗျာနောက်တစ်ခုကအာဟာရပေါ့နော်အာဟာရဆိုတာလည်းကျွန်တော်တို့အာဟာရဖြစ်အောင်မစားရင်ဒါကတော့မြင်သာပါတယ်တေမှာပဲဗျာအဲ့တော့ကံစိတ်ဥရုအာဟာရ၄မျိုးနဲ့အသက်ရှင်တယ်ဒါပေမဲ့ဒါပဲလားဆိုတော့တချို့တတော်ဘာတွေကြတော့ကံတစ်မျိုးတည်းကြောင့်လည်းအသက်ရှင်နေဗျာဥပမာဆိုပါဆိုငရဲသားတွေဆိုပါဆိုငရဲသားတွေဟာဘာအာဟာရဘာဟွာမှမရှိဘဲနဲ့ဒီကံတစ်မျိုးတည်းကြောင့်အသက်ရှင်နေကြဗျာအဲတချို့ကြတော့လည်းစိတ်တစ်မျိုးတည်းနဲ့အသက်ရှင်နေဗျာသူကစိတ်ဆိုတာဥပမာပြောမျောလင့်ချက်လေးနေပေါ့နော်သူကပဋ္ဌာန်းမှာဘာပြတာလဲဆိုတော့ဒီလင်းတာငယ်သားပေါက်လေးတွေဟာအဖေမေတွေကသူတို့တနေ့အစာရှာကျွေးမှာပဲဆိုပြီးတော့ဗဇက်ကလေးဟာပြီးတော့စောင့်နေကြတာပေါ့နော်တနေ့စားရနို့နဲ့သူကစောင့်နေကြတယ်လို့ပြောရဗျာဒါပေမဲ့သူတို့ရဲ့ဟာသူတို့ဖာသာသူတို့ရှာဖွေစားတော့ရတဲ့အရွယ်ရောက်တဲ့အထိသူတို့ဟာဘာမှမစားခဲ့ရဘူးဒါပေမဲ့သူကဒီစားရနို့ဆိုတဲ့မျောလင့်ချက်လေးနဲ့အသက်ရှင်နေကြတယ်လို့ပြောရဗျာအဲ့တော့သူကစိတ်တစ်မျိုးတည်းနဲ့လည်းအသက်ရှင်တဲ့တရားတွေရှိပါတယ်နောက်တစ်ခုကတော့ဥရုဘောဇနိုင်ပြီပေါ့ဗျာဥပမာလူတယောက်ဟာဥရုကလည်းပြောင်းလဲပေးတယ်ဆိုတော့လူတယောက်တည်သွားတယ်ဆိုလို့ရှိရင်သူ့မှာကံမရှိတော့ဘူးစိတ်မရှိတော့ဘူးအာဟာရမရှိတော့ဘူးဒီဥရုဇရုပ်ဆိုတဲ့ဥရုရဲ့ပြောင်းလဲရင်ပြောင်းလဲတယ်လို့ဖြစ်ရမယ်ရုပ်ကြီးပဲကြံခဲ့တယ်ဗျာနေပူလို့ရှိရင်လူတွေဟာစောစောပုတ်တယ်ဗျာရေခဲတိုက်တဲ့ထည့်ထားရင်မပုတ်ဘူးဗျာဒါဥရုရဲ့ပြောင်းလဲမှုကိုခံရတဲ့ဥရုဇရုပ်ကြီးပဲကြံခဲ့တယ်အဲ့တဘောပါပဲထပ်ပြီးရှင်းလင်းမြင်သာပြောလိုက်ရှင်ကံဆိုတာစိတ်ကဖြစ်တာကျွန်တော်တို့ဒီ
ရုပ်ကိုပဲမြင်ရတယ်ရုပ်ကိုကြည့်ပြီးဆုံးဖြတ်လို့မရပါဘူးသူ့ရဲ့စိတ်ထဲမှာဘလို့ဖြစ်နေလဲဆိုတာကိုကျွန်တော်တို့မသိနိုင်တာမဟုတ်လို့သူလုံနေတဲ့ကံတရားတွေထဲမှာချက်ချင်းအကျိုးပေးမဲ့ကံပါရင်ချက်ချင်းအကျိုးပေးမယ်နောက်ဘဝမှာအကျိုးပေးမဲ့ကံပါရင်နောက်ဘဝမှာအကျိုးပေးမယ်တန်တရားမကြွမရှင်းလိုက်ပြီးအကျိုးပေးမဲ့ကံပါလို့ရှိရင်တော့ဒီဟာတွေကအကျိုးပေးမှာပဲအပရာပရိယဝေဒနိယကံဆိုတာကတော့တန်တရားမကြွမရှင်းအကျိုးပေးတယ်ဗျသူကဥပမာလူတယောက်ဒေခါနီးဆိုလို့ရှိရင်သူကကံနမိတ်ကံမနမိတ်ဂတိနမိတ်ဆိုပြီးတော့ပေါ်လေးရှိတယ်အဲ့ဒီပေါ်တဲ့အချိန်မှာကျွန်တော်တို့ကဒီဘဝကောင်းတာတွေဘယ်လောက်လုပ်လို့နောင်ဘဝ900လောက်ကမကောင်းတဲ့စိတ်ကြီးကအဲ့ဒီဒေခါနီးအာယုံမှာလာထင်တယ်ဆိုလို့ရှိရင်ဒီစိတ်နဲ့ပဲနောက်ဘဝတစ်ခုကူးကြရတာဘာနဲ့ဥပမာပေးလဲဆိုလို့ရှိရင်ကျွန်တော်တို့ခြံကြီးတစ်ခြံထဲမှာဒီနဗျိုတန်လှနဲ့တူတဲ့ကုသိုလ်တွေအများကြီးရှိတယ်ပေါ့ဗျာဒီဘဝတစ်ချောင်းလုံးကုသိုလ်ကောင်းမှုတွေပဲတောက်လျှောက်လုပ်သွားတာဒါပေမဲ့တေခါနီးမှာဒီကုန်ခဲ့တဲ့ဘဝ900လောက်ကဒီမကောင်းတဲ့စိတ်တစ်ခုကဒီရှေ့မှာလာပြီးတော့နှအိုကြီးပေါ့ဗျာရှံဝမှာနှအိုကြီးရောက်လာလို့ရှိရင်ဒီရှံတကားကိုဖွင့်လိုက်တဲ့အချိန်မှာဒီနှအိုကြီးကအရင်ထွက်သွားတာဗျရှံနဲ့အပြည့်ရှိနေတဲ့နဗျိုတန်လှတွေကထွက်ခွင့်မရလိုက်ဘူးအဲ့တော့ဒီနှအိုကြီးရဲ့ကံတရားအတိုင်းပဲနောက်ဘဝတစ်ခုကအကျိုးပေးတယ်ဒါပေမဲ့ तू ကဘယ်လိုလဲဆိုတော့ကြာနေရမယ်ကြာအကျိုးပေးမဲ့ကံပါရင်ကြာအကျိုးပေးပြီးတော့အကျိုးကြာအကျိုးပေးမပေးမဲ့ကံပါလို့ရှိရင်အကျိုးမပေးပါဘူးဥပမာမေလိကံမိဖုရားကြီးဆိုလို့ရှိရင်ဘွားတစ်ချောင်းလုံးသူကကုသိုလ်ကောင်းမှုတွေကြီးလုပ်ခဲ့တာဗျာသူကလှူတဲ့နေရာမှာတော့မှအေတတက်ဘွက်ရတယ်ထင်တယ်ဒါပေမဲ့သူကတေခါနီးမှာကုတ်ဆဆိုတဲ့နောင်နောက်တစ်ဖန်ပူပန်ခြင်းနည်းနည်းလေးဖြစ်သွားတယ်အဲ့ဒီကံကြောင့်သူဟာငရဲမှာလူသက်တမ်းနဲ့9ရက်ခံခဲ့ရတယ်ဒါကိုကြည့်မယ်ဆိုလို့ရှိရင်ဘွားတစ်ချောင်းလုံးကောင်းတာတွေကြီးပဲလုပ်နေရတာလေဘာဖြစ်လို့ငရဲကြတာလဲလို့ပြောစရာရှိတယ်အဲ့ဒီသဘောပါပဲဘွားတစ်ချောင်းလုံးဘလောက်ပဲကောင်းတာလုပ်လို့အရိယာမဖြစ်မချင်းလူဟာဂတိမမြဲပါဘူးအချိန်မရေငရဲတရိษံပိတ်တာအတူရကဲဆိုတဲ့အပယ်လေးပုံကိုကြောက်ရောက်သွားနိုင်ပါတယ်ဒါကြောင့်ကုသိုလ်ကောင်းမှုကိုလုပ်ပါအဖန်တလဲလဲလုပ်ပါအာစိနကံဆိုတာအဲ့ဒါကိုပြောတာဗျအဖန်တလဲလဲလုပ်ပြီးတော့ကျွန်တော်တေခါနီးမှာတတိယအောင်လို့ပေါ့နော်ဘာနဲ့တော့တူလဲဆိုတော့ကျွန်တော်တို့စာတပုတ်ကိုထက်ခါကြက်နေလို့ရှိရင်နောက်ဆိုလို့ရှိရင်တကူးတကကျွန်တော်တို့ကစိတ်ထဲမှာကြက်စရာမလိုဘဲနဲ့အလိုလျောက်ဓာတ်တွေကိုတတိယသွားတယ်အဲ့ဒီသဘောပါပဲကုသိုလ်ကောင်းမှုကိုနေ့တိုင်းခွဲပြီးတော့လုပ်နေလို့ရှိရင်နေ့တိုင်းကုသိုလ်ရနေတယ်ဒီသဘောပါပဲဘာဝနာဆိုတာလဲပွားများတာပါကုသိုလ်ကောင်းမှုကိုအဖန်တလဲလဲပြန်ပြီးတတိယနေလို့ရှိရင်အဖန်တလဲလဲပြန်ပြီးကုသိုလ်ရနေပါတယ်အကုသိုလ်ဆိုလို့ရှိရင်လည်းအဲ့လိုပဲအဖန်တလဲလဲပြန်ပြီးတော့ဒီအကုသိုလ်ကိုတတိယနေရင်ဒီအကုသိုလ်ဟာအဖန်တလဲလဲပြန်ပြီးကျူးလွန်နေတယ်လို့ပါပဲကျွန်တော်တို့တွေမှားရနေတဲ့အချက်တစ်ခုကဘာလဲဆိုတော့လူတယောက်တေခါနေလို့ရှိရင်သားတွေသမီးတွေမြည်တွေမြစ်တွေကငိုနေတာအဖေကြီးဘယ်လိုဖြစ်တယ်ညလိုဖြစ်တယ်ပေါ့ဗျာဒီဟာမကောင်းပါဘူးနော်ဘာဖြစ်လို့ဆိုတော့လူတယောက်ဟာတေခါနီးမှာဒီသားဆွဲသမီးဆွဲမိသားစုစီးစိမ်ဥစ္စာတွေကိုဆွဲကိုရုပ်ကိုဆွဲအဆွဲတစ်ခုခုနဲ့တေဆုံးသွားလို့ရှိရင်ကောင်းရဒုက္ခတိပုံကိုမရောက်နိုင်ပါဘူးဘဝတစ်ချောင်းလုံးကုသိုလ်ကောင်းမှုတွေဘလောက်ပဲလှုပ်ထားတေခါဘဝတစ်ခုကိုကူးတော့မယ်ဆိုတဲ့တေခါနီးအာယုံဟာအရေးကြီးပါတယ်နောက်ဥပမာတစ်ခုကမုတ်ဆိုးကြီးဘဝတစ်ချောင်းလုံးကုသိုလ်ကောင်းမှုတွေတစ်ခါမှမလုပ်ခဲ့ဒီမုတ်ဆိုးကြီးတယောက်ဟာသူတယဟန်ပေါ့နော်သူတယဟန်တေခါနီးမှာကုသိုလ်ကောင်းမှုတွေဖြစ်အောင်ဒီနိဗ္ဗာန်အကြောင်းတွေတရားအကြောင်းတွေနတ်ပြည်အကြောင်းလေးတွေသူကပြောပြပေးနေတဲ့အခါမုတ်ဆိုးကြီးကဒီကုသိုလ်ကံစိတ်နည်းနည်းလေးနဲ့တေသွားတဲ့အချိန်မှာနောက်ဘဝမှာသူကနတ်ဖြစ်သွားတယ်ဗျာဒါပေမဲ့သူ့မှာကြာခံစားရမယ်ကုသိုလ်ကံပါမလာတဲ့အခါနတ်ဖြစ်ပြီးတိတ်မကြခင်ပါပဲအပယ်လေးပုံကိုကြောက်သွားတယ်အဲ့ဒီသဘောပါပဲတေခါနီးအာယုံဟာအရင်ရေးကြည့်ပါတယ်ဒါကြောင့်ကျွန်တော်တို့တွေတေခါနီးလူတယောက်ကိုတွားပြီးတော့အကုသိုလ်မဖြစ်အောင်မနှောက်ယှက်မိဖို့အရေးကြီးပါတယ်